ကြာပါရဲ့နောင်လာမဲ့မင်းတို့နာကနှစ်ယောက်ပေါင်းပြီးတော့ချက်တာကြပါကဲတစ်ပင်ကြီးနဲ့ပြိုးပြီးလေးပဲကွာရွယ်စားကဘဲကမြမလဲမင်းပဲကငါတက်စင်တက်မြင်ကောင်းမြင်မဲ့ဒါပေမဲ့သူတက်တာတဲ့ချစ်တွေ့ကြောင်းမှာရင်ကောင်းအင်းတဲ့တက်တက်လုံးခန်းသားနေနိုင်အောင်မင်းပဲကပင်ကောင်းနေနွယ်ထားဒါမှလည်းစိတ်ရှမ်းသားရမှာပါတင်းတောင်းတင်းတဲ့ဘဝငါကတော့ကိုယ်တက်ကိုပြန်ထိုးရှင်မွားစေမင်းပေါ့